ဒီရင်ကြီးတွေကကြီးမားလွန်းလို့တောင်တွေကိုတောင်ပြပြနိုင်နေ။တောင်ကြီးတစ်တောင်ကိုဖြိုပြီးပြပြဖို့ဆိုရင်မြေတုဆက်နဲ့မြေတဲကားပေါင်းများစွာအပြင်ရင်းနှီးဆက်ပေါင်းများစွာကိုလည်းလိုအပ်အောင်ပါ။အဲဒီလိုပဲကြောင်ပိုင်းနေတဲ့ကမလိုအပ်တဲ့မြေစာတွေ၊ကြောင်ရိုင်းတုံးတွေနဲ့ကြောင်မီတို့အဆန်ရှိတဲ့ထွက်ကုန်တွေကိုတည်ဆောင်ဖို့ဆိုတာလေကားစီပေါင်းများစွာလိုအပ်အောင်မဲ့ကိစ္စပါ။ဒါပေမဲ့ကဘာပေါ်မှာအဲ့ဒီလိုကြောင်ဝင်တွေကိုထန်းဆောင်ဖို့တည်ထောင်ထောက်လုပ်ထားတဲ့ရင်းကြီးတွေကရှိနေကြပါတယ်။ဒီရင်ကြီးတွေကအချို့ဟာဆိုရင်တော့ကြီးမားလွန်းလို့တောင်တွေကိုတောင်ခဏလေးအကျဉ်းပြပြနိုင်လောက်တဲ့အထိပါပဲ။ရုတ်တရက်မြင်တွေ့လိုက်မယ်ဆိုရင်အဆောင်ကြီးတစ်ခုကိုစီကိုရွေ့လာနေတယ်လို့ထင်ရနိုင်တဲ့ရင်အမျိုးအစားကြီးတွေပါ။ဒီကနေ့ဗီဒီယိုထဲမှာတင်ဆက်ပေးချင်တာကတော့ကမ္ဘာပေါ်မှာရှိနေတဲ့စွမ်းဆောင်ရည်မြင့်ကုန်းသွန်းရင်ကြီးတွေရဲ့အကြောင်းပဲဖြစ်ပါတယ်။ဘယ်လိုရင်မျိုးတွေဖြစ်မလဲဆိုတာကတော့ဆက်ပြီးတော့စောင့်ကြည့်လိုက်ကြရအောင်ပါရှင်။ကျွန်တော်တို့ငွေငွေ2005-2006လောက်ကာလတွေတုန်းကမြန်မာပြည်တွင်းမှာမြင်ဘူးခဲ့တဲ့ရေသရင်အကြီးကြီးတွေရှိပါတယ်။ကာလမတွေပေါ်မှာမောင်းသွားမယ်ဆိုရင်တက်ကြိုးတွေတောင်လွတ်ပါမလားလို့ထင်ရလောက်အောင်ပါပဲ။ဒါပေမဲ့အဲ့ဒီကားတွေကတော့အကိုကြီးလို့ခေါ်လိုက်တဲ့ရေသရင်တစ်စီးကရှိနေပါတယ်။ Balance 75710အမျိုးအစားမြေသရင်တွေကဆက်ပြီးရင်းမှာရှိတဲ့တက်ထူတွင်းတွေမှာတက်ထူရိုင်းတွေနဲ့မြေတွေကိုတဲဖို့အသုံးပြုကြတဲ့ရင်းတွေဖြစ်ပြီးအကြီးမားဆုံးမြေသရင်အမျိုးအစားဖြစ်ပါတယ်။သူရဲ့ဝန်ဆောင်မှုကဏ္ဍမှာကုန်196တန်တည်ဆောင်နိုင်ပြီးတော့အရှိကတွေမီတာ20ရှိပါတယ်။ဒါအင်္ဂလန်နိုင်ငံမှာပြည့်စွင့်နေတဲ့နှစ်ထက်ဘတ်စကား2စီးကိုရှင်းအောင်ဆင့်ရထားတဲ့ပမာဏပါပဲရှင်။သူ့ကြီးတက်တဲ့အလေးချိန်ဟာကုန်စည်တင်ထားတဲ့လေရင်တစည်းစာချက်လေးလိုက်ပြီးတော့အမြင်အရနှစ်ကွေလေးလံလောက်တဲလို့ထင်ရနိုင်ပေမဲ့ကြောင်မိုင်းတွေထဲမှာ23နိုင်အထိမရမနာတဲ့ပြည့်စွင့်နိုင်ပါတယ်။လူနည်းစာလောင်မြင့်တဲ့သူ့ရဲ့ဘေးလုံးကြီးတွေကနှလုံးကဲ့ရက်တွေပဲထွက်လောက်တာဖြစ်ပြီးတစည်းကိုဘိန်းရှင်လုံးတက်ဆင်ပေးရပါတယ်။အလေးချိန်နဲ့မလိုက်ဖက်အောင်မြန်ဆန်နေလို့ဆိုလို့ရနိုင်တဲ့တနအီကို64မိုင်လုံးနဲ့မောင်းနေနိုင်ပါတယ်။ဒါချစ်တာနောက်ကမောင်းလာမယ်ဆိုရင်မြန်မြန်သာမောင်းပြပါ။မမြင်လို့တက်ကြိတ်သွားရင်လမ်းပေါ်မှာငဖေဖြစ်သွားမှာကတော့အသေးချပါပဲ။နောက်တစ်စင်းကတော့ရှေ့ကပြောခဲ့တဲ့ Balance Store လို့မြေတဲရင်ကြီးတွေကိုမြေကြီးတဲထက်ပြီးဖို့ရတဲ့တာဝန်ယူရတဲ့ကမ္ဘာအကြီးဆုံးဘိတ်တက်ဂေါ်ထိုးရင်ပဲဖြစ်ပါတယ်။ကိုမဆု PNH2350 အမျိုးအစားဂေါ်ထိုးရင်တွေကနှစ်ထက်တိုက်တစ်လုံးစာအမြင်ရှိပြီးတော့အလေးချိန်182တန်ရှိပါတယ်။အရင်အဖြစ်မြန်မြန်သွားဖို့ရတိစောက်ထားတာမဟုတ်ပေမဲ့လည်းဂေါ်တစ်ချက်ထိုးလိုက်ရုံနဲ့မြေသားတန်80ကိုအသာလေးတင်ဆောင်သွားနိုင်ပါတယ်။လေးလံလာတဲ့အဲ့ဒီအလေးချိန်တွေတဲထားတဲ့ဂေါ်ကိုလည်း4.5မီတာအထိမြောက်တင်နိုင်ပါတယ်။မျက်စိနဲ့မြင်ပြောမယ်ဆိုရင်တော့အဲ့ဒီဂေါ်ကြီးထဲမှာတင်ကားတစ်စီးစာလောက်အသာလေးပြည့်ချက်ပြီးရင်တောင်မှဘာမှမဖြစ်ပါဘူး။စီပင်တန်ရာကလမ်းပြင်တဲ့နေရာမှာအသုံးပြုကြတဲ့မြေတုဆက်သေးလေးတွေကိုမြင်ဖို့ကြာမှာပါ။အခုတင်ဆက်ပေးမယ့်မြေတုဆက်ကြီးကအဲ့ဒီလိုမြေတုဆက်လေးတွေရဲ့ပူပိုးကြီးလိုတောင်ခုံယူရမယ့်အေယာမအကြီးတစ်ခုပါပဲ။ Caterpillar 6090 FS အမည်ရတဲ့ဒီအေယာမမြေတုဆက်ကြီးတွေကရှိကတင်ဆက်ခဲ့တဲ့ဂေါ်တို့ရင်ကိုတောင်ဖင်ထောင်ထိုးလံပြလိုက်လို့ရပါတယ်။တနအီကိုမြေကြီးတန်1000အထိတုကောပြလို့ရတဲ့ဒီမြေတုဆက်တွေကတစ်ချက်တစ်ချက်စီကိုမြေကြီး103တန်အထိကော်တင်ပြလို့လည်းရပါတယ်။3မီတာရှည်လျားပြီးတော့အမြင့်10မီတာရှိတဲ့ဒီသရောင်းရိုင်းကြီးကအလေးချိန်တန်1100ကျော်ရှိပါတယ်။အဲ့ဒါဟာ3တက်တိုက်တစ်လုံးစာအမြင့်နဲ့ညီမျှပြီးတော့အလေးချိန်အပြင်အပြန်ရဝေးလာငါ9000စာရှိပါတယ်။ဒီမြေတုဆက်ကြီးတွေရဲ့ဒီဇိုင်းကိုသဘောကျလို့အသွင်ပြောင်းစေးရုပ်ကားတွေထဲမှာတော့ထည့်သုံးကြတဲ့အထိပါပဲ။လွတ်လွတ်ကင်းကင်းလမ်းမဖယ်မီလို့ဒါကြီးကများချိန်မလေးကိုတက်ကြိတ်သွားမယ်ဆိုရင်တော့အတွင်းနေတင်စက်သီးထားစရာပါပဲနော်။နောက်ထပ်ကဘာဘောကအကြီးမားဆုံးယဉ်ကျေးတဲ့အကြောင်းကိုဆက်ပြီးမပြောခင်မှာအခုလိုစိတ်ဝင်စားစရာအကြောင်းအရာတွေကိုအမြင့်တင်ဆက်နေတဲ့ جماعه ရဲ့ Top Entertainment Channel လေးကို Like and Subscribe လေးလုပ်ထားကြဖို့တောင်းဆိုချင်ပါတယ်။နောက်ထပ်အသစ်သောအကြောင်းအရာပေါင်းစုံကိုလည်းတင်ဆက်ပေးသွားမှာမို့တက်လက်စောင့်ကြည့်ပေးကြဖို့လည်းမမိပါနဲ့ဦးနော်။ကျောင်းလူရေလုပ်ငန်းကွင်တွေဘေးကနေဖြတ်လျှောက်ကြတဲ့အခါကုန်ပစ္စည်းတွေတဲပေးနေတဲ့ Green Car ကြီးတွေကိုမော့ကြည့်ပြီးမြင်လိုက်တားလို့တွေးမိမှုကြမယ်ထင်ပါတယ်။အခုတင်ဆက်ပေးမဲ့ Green Car ကြီးကိုမြင်လိုက်မယ်ဆိုရင်တော့ Outdated ကမော့ကြည့်ရင်ပက်လက်ပါပြန်လဲကြသွားမှာပါ။တောင်း3000မျိုးအစား Green Car တွေကကမ္ဘာအကြီးဆုံးစောင့်လူရေလုပ်ငန်းသုံး Green Car ကြီးတွေပါပဲရှင်။ဒါတို့ကိုလျှက်စစ်စွန်းအထုပ်တဲ့စိတ်ဝင်ကြီးတွေကိုတိစောက်တဲ့နေရာမှာအသုံးပြုကြတာဖြစ်ပြီးတစ်ခါတည်းမင်းဆိုရင်အလေးချိန်တန်3300လောက်ကိုမတင်သွားနိုင်ပါတယ်။အဓိကဝင်ရောက်တောက်ကြီးတွေကအမြင့် 248 မီတာအထိမြင့်မားကြပြီးအဲ့ဒီအမြင့်ကဘလုံးကနှစ်ကွင်းကိုဒေါင်လိုက်တက်ထားတာချက်တောင်မှမြင်ပါတယ်။အဲ့ဒီ Green Car ကြီးရဲ့တောက်တိုင်းထိပ်ဆုံးမှတက်ထိုင်လိုက်မယ်ဆိုရင်လေအတော်ပြင်းပြင်းတိုက်မှတည်ကြတော့ပါပဲ။ပြန်ပြုတ်ကြလိုက်ရင်လည်းအောက်ကိုတော်တော်နေကြမှာမဟုတ်ပါဘူး။နောက်ထပ်တင်ဆက်ပေးမယ့်ယဉ်ကြီးကတော့ကမ္ဘာအာကာသစုစမ်းလေ့လာရေးအဖွဲ့ NASA ကပိုင်နာပါရှင်။ NASA ကရောလာလို့အမည်ပေးထားတဲ့ဒီဝန်တင်ယဉ်ကြီးကိုတော့အာကာသယဉ်တွေကိုတည်ဆောင်ဖို့အတွက်အသုံးပြုတာဖြစ်ပြီး1969တည်းမှာတည်ဆောက်ခဲ့ကြတာပါ။ဒီဝန်တင်ယဉ်ကြီးကတစ်စီးကိုတန်3300လောက်လေးလံကြပြီးအမြင့်10မီတာရှိပါတယ်။ဒူဒူကြကြကြီးကျယ်တဲ့ဒီယဉ်ကြီးကအရှိမီတာ40နဲ့အနံက35မီတာရှိပါတယ်။စိတ်ပိုင်းသူရဲ့ဝန်တင်ကုန်းပတ်ပေါ်မှာချင်းကောင်းကောင်းတက်ခတ်နေလို့ရပါတယ်။ဒုံးမြတ်လွတ်တင်တဲ့စင်မြေကြီးကိုအလေးချိန်ပေါင်း18တန်းလောက်လေးတဲ့အာကာသယဉ်တွေကိုတည်ဆောင်ပေးသွားနိုင်ပြီးပြီ။ဒီယဉ်တွေကအရှိန်ကတော့ပြင်းစရာကောင်းလောက်အောင်ကိုနှီးတာပါ။ဝန်တင်ထိုင်းရင်တနင်္ဂနွေ1.6ကီလိုမီတာနှုန်းနဲ့ပဲရှိပြီးဘုမပါပဲ3.2ကီလိုမီတာအရှိန်ပဲရှိမှာပါ။မကြမ်းပါတဲ့အဖွားကြီးတယောက်ဒုက္ခနဲ့လမ်းလျှောက်သွားရင်တောင်မှသူ့ထက်မြန်ပါလိုက်အောင်မရှင်။ကိုယ့်ရဲ့ပြောရခက်တဲ့ဒီယဉ်ကြီးတွေမှာရှင်နဲ့နောက်စက္ကန့်နှစ်ခုပါရှိပြီးဘက်ဘက်သွားစင်လက်ပေါ်မူတည်လို့ကြက်ရအခန်းကိုတုံနိုင်ပါတယ်။ဒီကောင်ကြီးတွေကြောပေါ်အိမ်ဆောက်ပြီးတော့တက်နေမယ်ဆိုရင်တော့အိမ်ပြောင်းမှုရွှေ့ဖို့ပူစရာတော့မလိုတော့ကြပါဘူးနော်။နောက်ထပ်အရာမှမြေတုဆက်ကြီးတစ်စီးကစီရင်နှမအတင်ဆောင်နေပါတယ်။မော့စကီကြီးလို့အမည်ပေးထားတဲ့ကျိုးဆက်မြေတုဆက်ကြီးကကမ္ဘာမှာတိစောက်ဖူးသမျှတွေကအကြီးမားဆုံးမြေတုဆက်ပါပဲ။ကီလိုအဖြစ်စနစ်တက်မှ2တန်အလေးချိန်ရှိပြီး22ထက်စာအဆောက်အအုံလောက်မြင့်တဲ့ဒီမြေတုဆက်ကြီးက
တကယ့်ကိုကြီးမားခဲ့တာပါ။သူရဲ့တက်တန်22နှစ်အတွင်းမှာမော့စကီကြီးကပနမတူမြန်စီတူဖော်ရိုင်းရဲ့နှစ်ဆလောက်ရှိမဲ့မြေကြီးတွေကိုတူသွားခဲ့ပါတယ်။နောက်ဆုံးပိတ်ကြောက်ဆံမြေတို့ဆက်ကြီးကတော့အပြင်မှာမြင်တွေ့လိုက်ရရင်ပွန်တူစည်းလမ်းလို့တောင်ထင်သွားရတော့ပါတယ်။အမြင့်95မီတာရှိပြီးအရှည်225မီတာရှိတဲ့ဒီမြေတုဆက်ကြီးကိုဘက်က293လို့အမည်ပေးထားပါတယ်။ဒီကောင်ကြီးကကမ္ဘာပေါ်မှာရှိမနေသင့်ဘူးလို့တောင်ထင်ရလောက်အောင်ကြီးမားတဲ့အပြင်အလေးချိန်အားဖြင့်လည်းတန်ချိန် 15,650 လီလန်တာပါ။သူ့ကိုတွေ့ကျင်နေဆိုရင်တော့ဂျာမနီနိုင်ငံကဂျာမနီသွေးတွင်းကြီးတွေမှာတွားရှာကြည့်ရပါမယ်။တစ်ချက်ကုန်လိုက်မြေသားကီလို9000လောက်ပါသွားမယ်။ကုတ်သွားပုံကြီး18ခုကိုအဝိုင်းပုံတက်ဆင်ထားတဲ့ဒီဒရာရန်ကြီးကတောင်တွေကိုတောင်ဇင်ပြင်းနေပြီးကုတ်ဖြိုပြစ်လိုက်လို့ရပါတယ်။ဒီကြီးမားလာတဲ့ယင်ကြီးကိုတင်ညာကနေတင်ညာရွှေ့ပြီးဆိုရင်တော့သူ့သွားခဲ့သမျှလမ်းလိုင်းကိုပြန်ခင်းကြရမှာပါအကြောင်းကတော့သူ့ရဲ့ချင်းကျိုးပြားတွေအောက်မှာလမ်းလိုင်းကကျေမွအကြံခံလိုပါပဲရှင်တကယ်လို့ကြည့်ရှုသူတွေအနေနဲ့ဒီမြေတုဆက်ကြီးကိုတနိုင်လောက်မောင်းခွင့်ရမယ်ဆိုရင်မော်ရီမြပြေးပြီးတော့တူးဖို့ပြစ်လိုက်ကြမယ်အတိတ်ကသူမနဲ့အကြောင်းအရာတွေကလွဲလို့အကုန်လုံးတူးဖို့ရအောင်မချင်ပါနဲ့နော်ဟုတ်ကဲ့ပါအခုတင်ဆက်ပေးခဲ့တာကတော့ကဘာပေါ်ကကြီးမားလုံးလို့တောင်တွေကိုတောင်ပြပြစ်လို့ရနိုင်လောက်တဲ့အရင်ကြီးတွေအကြောင်းပဲဖြစ်ပါတယ်တင်ဆက်ပေးခဲ့တဲ့အထက်ကအရင်ကြီးတွေကိုအပြင်မှာမြင်တွေ့ဘူးကြတယ်ဆိုရင်လည်းဗီဒီယိုလေးကိုကောမန့်မှာရေးသားပေးခဲ့ကြပါအောင်နော်အဆုံးထိကြည့်ရှုအားပေးခဲ့ကြတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာကျွန်တော်တို့ပြန်လည်ဆုံတွေ့ကြပါမယ်ရှင်